ရှားလို့မဖြစ်ဘူးအားလုံးတို့ကျမစမ်းမာနေမှာဖြစ်မယ်ကိုခင်အားကောင်းအနာဘူစီတောက်ထားတယ်အားလုံးတူတူကြော်ဖြတ်ကြပါစို့မနေ့ကနိုဝင်ဘာ10ရက်နေ့ကကျင်းပခဲ့တဲ့2020ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကိုတောင်ကုန်းမြို့မှာရခိုင်ပြည်နယ်မျိုးသားပါတီ ANP ကမဲရီအတွက်အများဆုံးနဲ့အနိုင်ရရှိခဲ့ပါတယ်။2015ထွေထွေရွေးကောက်ပွဲကာလက NLD ပါတီထောက်ခံအားကောင်းခဲ့တဲ့မြို့ပေါ်၄ရွာကမှာရခိုင်မျိုးသားပါတီကပြည်နယ်လွှတ်တော်နေရာ4633မဲ၊ပြည်သူ့လွှတ်တော်နေရာ9069မဲ၊အမျိုးသားလွှတ်တော်နေရာ9015မဲနဲ့အပြတ်အနိုင်ရရှိခဲ့တာလည်းဖြစ်ပါတယ်။ရခိုင်ပြည်သူတွေအတွက်ကတော့ကျွန်တော်တို့မှဒီနေ့အကြက်တွေရှိနေတယ်အဲ့ဒီအကြက်တွေကိုကျွန်တော်တို့ကိုသီလီလုံးတဲ့ကိုသီလီတယောက်အနေနဲ့ဘယ်လောက်ထိလုံနိုင်ခွင့်ရမလဲဆိုတာကလေစိန်ခေါ်မှုတစ်ခုပါရတဲ့အချိန်တွေကကျွန်တော်တို့ရနိုင်တဲ့လောက်ကိုကျွန်တော်တို့လုပ်ပေးသွားမယ်တွတ်တူပိုင်းမှာပဲဖြစ်ဖြစ်ဒီမြေပြင်ရှင်နေမှာပဲဖြစ်ဖြစ်ကျွန်တော်တို့ဟာသုံးယောက်စလုံးအနေအနဲ့အနိုင်ရထားတဲ့အတွက်ဒီတောင်ကုန်းမြို့နယ်အတွက်ရောရခိုင်ပြည်နယ်အတွက်ရောကျွန်တော်တို့မြို့နယ်ကကိုသီလီတွေအနေနဲ့အမြောက်ကြီးအလုံးလုံးနိုင်မယ်လို့ကျွန်တော်တို့ညွှန်လဲပါတယ်လက်ရှိ EMB ပါတီကရွေးကောက်တင်မြောက်ခံရတဲ့အမှတ်လောင်းတွေအနေနဲ့ပြည်သူလူထုနဲ့တူယက်တည်ပြီးပြည်သူလူအချက်တွေကိုလွှတ်တော်ထဲမှာတင်ပြဆွေးနွေးပေးနိုင်ဖို့မျှော်လင့်မိတယ်လို့တောင်ကုန်းဒေသခံဦးတန်းစိုးကပြောပါတယ်ကျွန်တော်တို့က EMB ရဲ့လွှတ်တော်ကိုယ်စားလှယ်တော်ကိုမျှော်လင့်ထားတဲ့ဆိုလို့ရှိရင်ကျွန်တော်တို့အခုလက်ရှိတက်လာတဲ့ကိုယ်စားလှယ်တွေဟာကျွန်တော်တို့ပြည်သူလူထုနဲ့တူတူသားသားနဲ့ယက်တည်ပြီးတော့ပြည်သူလူထုရဲ့လိုအပ်ချက်တွေကိုလွှတ်တော်ထဲမှာရောလွှတ်တော်အရရမှာရောအားလုံးကိုနေပြီးတော့ကျွန်တော်တို့ရဲ့လိုအပ်ချက်တွေကျွန်တော်တို့ဒီလူလူရဲ့လိုအပ်ချက်တွေကိုနေပြီးတော့တင်ပြဆွေးနွေးလှုပ်ဆောင်နိုင်လိမ့်မယ်လို့လည်းကျွန်တော်တို့ကမျှော်လင့်နေယုံကြည်မိတယ်ပေါ့တောင်ကုန်းမြို့မှာ2020ရွေးကောက်ပွဲကိုမြို့ပေါ်၄ရွေးကောက်ပွဲကျင်းပခွင့်ရရှိခဲ့ပြီးမဲယုံ28ဦးနဲ့စန္ဒာမဲပြည်ပဝင်ရှိသူစုစုပေါင်း 21,952 ဦးရှိနေပါတယ်တောင်ကုန်းမြို့မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီပြည်ခိုင်မျိုးပါတီရခိုင်မျိုးသားပါတီရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီနဲ့ပြည်နယ်လွှတ်တော်တတိပုဂ္ဂလနေရာတို့ကရွေးကောက်ပွဲကိုရှင်းပြခဲ့ကြတာလည်းဖြစ်ပါတယ်။တောင်ကုန်းမြို့နယ်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကဒုတိယမဲအများဆုံး၊ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီကတတိယမဲအများဆုံးနဲ့ပြည်ခိုင်မျိုးပါတီကသုထမဲအများဆုံးရရှိခဲ့ပါတယ်။တောင်ကုန်းမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုစားပြုပြီးရွေးကောက်ပွဲဝင်အောင်ရှင်းပြခဲ့တဲ့ကိုစလောင်း၃ဦးကတော့ရခိုင်တပ်တော် AA အဖွဲ့ရဲ့ဖမ်းဆီးခြင်းကိုခံထားပြီးလက်ရှိရွေးကောက်ပွဲပြီးတဲ့အချိန်နိုဝင်ဘာလ9ရက်နေ့ထိလွတ်မြောက်လာတာမရှိသေးပါဘူးခင်ဗျာ။